မင်္ဂလာပါရှင်ရန်ကုန်နောက်ပိုင်းခရိုင်ဗဟန်း community center ခန်းမ၌အရေပြားယောဂတော့ရှိုးကိုယမနေ့မနေ့ပိုင်းကယခုလိုကျင်းပဆောင်ရွက်ခဲ့ပါတယ်ရှင်ဒီနေ့မိုးရွာသည်မှာဖြစ်ပေါ်တတ်တဲ့အရေပြားယောဂအကြောင်းလေးကိုအသိပညာပေးတော့ရှိုးလေးဆောင်ရွက်တော့မှာဖြစ်ပါတယ်မင်္ဂလာပါဆရာရှင်ဟုတ်မင်္ဂလာပါကျွန်တော်တို့ဒီအရေပြားယောဂတွေဘယ်လိုဖြစ်ပေါ်လာလဲဆိုတာကိုရှင်းပြပေးပါအောင်ဆရာရှင်ဟုတ်ကဲ့အရေပြားယောဂကတော့လေကျွန်တော်တို့သားဒီမှာတော့ဖြစ်လေးဖြစ်တိုင်းရှိတာပေါ့နော်အဲ့ဖြစ်တဲ့ဖြစ်ရရှိတယ်မှာကျွန်တော်တို့မိုးရသည်မှာတော့ပူပြီးဖြစ်တယ်ပေါ့မိုးရသည်မှာမိုးရသည်မှာဖြစ်တတ်တဲ့ဒီယောဂတွေအများစုတဲမှာတဲ့ဒီအရေပြားကပါတယ်နော်ဘယ်လိုကြောင့်ဖြစ်လဲဆိုတော့ဒီအရေပြားကဥမာကျွန်တော်တို့ဒီမိုးရသည်မှာခြင်ကြိုက်တဲ့အခါနော်ခြင်ကြိုက်တဲ့အခါကျတော့အဲ့ဒီခြင်ကြိုက်ခံတဲ့အခါတော့ခြင်နေခြင်ကြိုက်တော့ရားတော့ပေါ့နော်ရားရင်းနဲ့ကျွန်တော်ကုတ်ဖဲ့ရင်းနဲ့အနာလေးတွေဖြစ်ပြီးအရေပြားလေးတွေဖြစ်တယ်အဲနောက်တစ်ခုကတော့ဒီမတန့်ရှင်းတဲ့ရေတွေပေါ့မိုးရတဲ့ခါကျတော့မတန့်ရှင်းတဲ့ရေထဲမှာဖြတ်သွားဖြတ်လာတဲ့လှုပ်ရှားရင်းနဲ့ဒီတကွေတန့်ရှင်းမှုတွေမရှိတဲ့ခါမှာလေဒီအရေပြားယောဂတွေကမဖြစ်ပေါ်လာပါဘူး။ဟောဟုတ်ကဲ့ပါဆရာရှင်။အရေပြားယောဂကိုပေါ့နော်ဒီလိုဘယ်လိုကာကွယ်ရမလဲဆိုတာလေးကိုလည်းရှင်းပြပေးပါဆရာရှင်။ဟုတ်ကဲ့ဒီအရေပြားယောဂကတော့ဒီကာကွယ်ရမယ့်အချက်တွေထဲမှာတော့အဓိကတော့ခြင်မကိုက်အကိုက်မခံအောင်ပေါ့နော်။အဲဦးစားပေးပြီးဆောင်ရွက်ဖို့တင်ပါတယ်နော်ခြင်မကိုက်ခံအောင်။ဒီခြင်ကိုက်ခံတဲ့ခါကျတော့ဘာဖြစ်လို့လဲဒီခြင်ဖွင့်လေးတွေသူဒီခန္ဓာကိုယ်မှာဖြစ်ပေါ်လာတဲ့အရေပြားမှာလေအဖြစ်တော့အဲ့ဒါလေးတို့ကုတ်ဖဲ့လိုက်တဲ့အခါကျတော့အဲ့ရဲ့တစ်ဆင့်အနာဖြစ်သွားအနာဖြစ်သွားအဲ့ဒီအနာကနေပြီးတော့ဘလို့ဖြစ်သွားလဲဆိုတော့ဖြည်းဖြည်းနဲ့ဟိုအနာတွေရောင်ပြီးတော့ဟိုအရေပြားအနာတွေပေါ့နော်များစွာကျွန်တော်ဖြစ်ပေါ်လာတတ်တယ်အချင်းမကောက်ကြတိတာဒီချင်းမကိုက်ဖို့အတွက်ပါလို့ဆိုတော့လိန်စည်းလေးတွေချင်းမကိုက်တဲ့လိန်စည်းလေးတွေရှိတယ်နော်အဲ့ဒါလေးတွေတော့လိန်စည်းတင်တယ်နောက်တော့ချင်းစည်းတွေတချို့ထွန်းလိုက်ရှိတယ်ဒါအဲ့ဒါကြီးဝိုးဝေးပေါ့နော်အဲဝိုးဝေးထွန်းလာပြီးတော့ဟိုဒီချင်းကိုကာကွယ်ဖို့တင်တယ်ပေါ့အဲနောက်တစ်ခုကဘာလဲဆိုတော့ဒီအင်ဂျင်လက်ရှည်တွေအဲနောက်ဘောင်းမီရှည်တွေပေါ့နော်အဲ့လိုမျိုးတွေဝတ်ပြီးတော့တဲ့အိမ်မှာနေတဲ့ခါကျတော့ဒီချင်းတွေကိုကျွန်တော်တို့ဒီအားလုံးပေါ့ကာကွယ်ဖို့လိုတယ်နော်တကယ်အကြောင်းမျိုးကြောင့်ချင်းကြိုက်ခံရပြီဆိုရင်လည်းဘာလို့လုပ်ရမလဲဆိုတော့တဏှာရည်ကြီးလေးနဲ့အချင်းကြိုက်မှုတွေကိုလိမ့်ပေးနော်တဏှာရည်ကြီးနဲ့လိမ့်ပေးနောက်ပြီးတော့စားရည်ကြီးလေးနဲ့ဒီပုတ်ပုတ်တိုက်ပေးအဲ့ဒါဆိုရင်တုံတောင်ဒီခုနကရားနာရားနဲ့အရာတွေပျောက်သွားမယ်အဲ့ဒီရားနာမှာပျောက်အောင်တော့သူကဒီယောဂါထပ်ဖြစ်နေဦးမှာပဲအနာတွေပဲထပ်ဖြစ်သွားမှာပဲနော်အဲ့အရာလေးတွေကိုလည်းအဲစီစဉ်ရှောက်ဆောင်ရရမယ်နောက်ပြီးတော့အိမ်တွင်းအိမ်ပြန်ပေါ့နော်အဲတန့်ရှင်းနေတဲ့အကုန်လုံးဆောင်ရရမယ်ตัวฉินนี่ดีไม่ရှိအောင်ပေါ့เนาะအချင်းတွေမရှိအောင်လုပ်ရမယ်နောက်တစ်ခုကဒီပတ်ဝန်းကျင်มาတယ်နောက်တစ်ခုကဒီရေမြောင်းပေါ့เนาะအဲဒီရေမြောင်းတွေကိုလည်းအဲဒီဖြတ်သွားဖြတ်တာရေတွေစီးဆင်းတာကောင်းအောင်လေအကုန်လုံးလုပ်ရမယ်เนาะရေတွေမဝတ်အောင်ပေါ့เนาะအဲဒီရေဝတ်လာတဲ့ခါကျတော့လည်းဘာဖြစ်သွားလဲတဲ့ခါကျတော့ฉินเนี่ยปอกพลาฉินนี่ปอกพลาแล้วกูเปลี่ยนไก่เลยกูเปลี่ยนไก่เนี่ยတော့အရေပြားယောဂါကပြန်ဖြစ်သွားတယ်เนาะအဲ့လိုမျိုးကျွန်တော်တို့ဒီပတ်ဝန်းကျင်တန့်ရှင်းရောတကူရေးတန့်ရှင်းမျိုးအကုန်လုံးလုပ်ပြီးတော့ဒီခုနအရေပြားယောဂါကိုကာကွယ်လို့ကျွန်တော်ပြပါတယ်ဟောဟုတ်ကဲ့ပါဆရာရှင်နောက်ပြီးတော့ဒီအရေပြားယောဂါတွေပေါ့เนาะဒီမိမိရဲ့ကိုယ်ခန္ဓာအရေပြားယောဂါတွေပေါ့เนาะဒီပျက်စီးဆုံးရှုံးမှုမရှိအောင်ဘယ်လိုကာကွယ်ရမလဲဆိုတာလေးကိုလည်းသိချင်ပါတယ်ဆရာရှင်ဒီအရေပြားကတော့ကျွန်တော်တို့ဒီအားလုံးပေါ့เนาะအရေပြားကိုကျွန်တော်တို့ခန္ဓာကိုယ်မှာထိန်းသိမ်းတဲ့ကလည်းကာကွယ်တဲ့နော်အဲသူကတစ်ဆင့်မလိုအပ်တဲ့ယောဂတွေလည်းအများကြီးဖြစ်သွားနိုင်နော်ဒါဒီမိုးရသည်မှာဒီအရေပြားယောဂကခုနပြောသူတော်တော်များများဖြစ်တတ်ကြတော့လေခုနပြောပြီးပြီနော်ဥပမာဆိုရင်ဥမာဝှက်ချံပေါက်တဲ့လူတွေပေါ့နော်ပေါလီပေါက်တဲ့ရှိတွေရှိတယ်အဲဝှက်ချံပေါက်တဲ့လူကဒီမိုးရသည်ကြံသူကပူပေါက်ဘာလို့လဲဒီမိုးရသည်ဆူတိုင်းဆွတ်ဆူမှုတွေနဲ့ဒီကြောင့်ဒီအရေပြားမှာဒီဘက်တီးရီးယားပိုးတွေပေါ့ပိုးတွေပိုများတယ်ပိုများလာတဲ့ခါကျတော့အဲ့ဒီဝှက်ချံတွေပူပေါက်လာတယ်အဲ့ဒါလည်းသတိပြုပါအဲ့လိုမျိုးဒီဝက်ချံဒီမြန်မြန်ပေါက်တာပြီးရေးဆိုရင်တော့ဘာပဲဖြစ်ဖြစ်တနည်းကို2ချိန်3ချိန်တော့မျက်နှာတက်ရမယ်။အဲမျက်နှာတက်စီရင်လည်းတက်တာကောင်းတော့ပိုကောင်းတော့နော်မျက်နှာတက်စီရင်ဆေးရည်နဲ့တက်ရမယ်။အဲနောက်တစ်ခုကဘာလဲဆိုတော့ကိုမျက်နှာသုံးပေါက်လေတန်တန်ရှင်းရှင်းလေးနဲ့အဲထားရမယ်။နောက်တကူရေးတန့်ရှင်းမှုတွေကျွန်တော်တို့ထားရမယ်။အနောက်တစ်ခုကရေမြဲမြဲလေးတောက်။နော်ဒါအရေပြားတော့ဒါပိုကောင်းဆိုတာထိမ့်သိမ့်လိုက်တာပဲ။နော်အဲအဲ့လိုမျိုးထိမ့်သိမ့်လိုက်တာပဲ။နောက်တစ်ခုကဘာလဲဆိုတော့ဒီမိုးရသည်မှာဒီပတ်ဝန်းကျင်ကအများအားဆူထိုင်းမှုတွေဖြစ်နေတဲ့အခါကျတော့ဘာဖြစ်သွားလဲဆိုတော့တို့ခြေသေးလက်သေးတွေမှာကျွန်တော်တို့ကဘက်တီးရီးယားပိုးတွေကအများအားအောင်းနေတယ်သူကခြေထဲမှာအဲ့ခြေသေးလက်သေးတွေကိုလည်းတန့်ရှင်းအများအားလုပ်ပြီးတင်တယ်ညက်ပေးတင်တယ်ညက်ပေးတင်တယ်အဲ့ခြေသေးလေးတွေရှိနေတဲ့ဥစားတွေနဲ့ကျွန်တော်တို့ကဘက်တီးရီးယားပိုးရှိနေတဲ့အရေပြားကိုကုတ်ဖဲ့လိုက်တဲ့အနာဖြစ်သွားရင်အဲ့အနာဖြစ်သွားအောင်ပါပဲရေပြားတွေကနော်အဲ့ဒီကအစပေါ့နော်တကူရီးတန့်ရှင်းမှုတွေအဲအကုန်လုံးကျွန်တော်လုပ်ရမှာခြေသေးလက်သေးတွေအကုန်ရှင်းရမှာနောက်တစ်ခုကဘာလဲဆိုတော့ဟိုကြက်တဲ့အဝတ်အစားတွေကြက်တဲ့အဝတ်စားတွေကိုနဲ့လိုက်ဖက်တဲ့အဝတ်စားတွေမိုးစေခြင်းမို့ဒီချွေးတွေရနေတဲ့ဆင့်လည်းဘာဖြစ်တော့ရေပြားယောဂါကဖြစ်တတ်တယ်နော်အဲအဲ့လိုမျိုးလည်းထိမ့်သိမ့်ကာကွယ်ရမယ်နောက်တစ်ခုကဘာလဲဆိုတော့မိုးရသည်မှာကျွန်တော်တို့အားလုံးကသွားတဲ့အပြင်ထွက်ရင်ထီးလို့အုပ်ထုပ်လို့ယူသွားတတ်တယ်နော်မိုးရသည်မှာဘာလို့ဆိုတော့ဒီမိုးရေကိုကထီးအုပ်ထုပ်လို့မကာကွယ်ထားမယ်နဲ့မိုးရေတွေကခေါင်းမှာဆူသွားတယ်ခန္ဓာကိုယ်မှာဆူတယ်ပေါ့နော်ခေါင်းမှာဆူသွားရင်ဒီဥယျာဉ်ပြားရတဲ့ယောဂါဖြစ်လာပြန်အောင်ဥယျာဉ်ပြားရတဲ့ယောဂါပဲကိုခေါင်းကိုကုတ်လိုက်တဲ့ဘာညာနဲ့ဆိုတာပြန်အနာအဖြစ်အောင်ပါပဲ
Now, at Ali Jau, that he pian to Arakaja, a tea or two day, you do then, cook out with then, heading then. And not go up, Palace Raw, the Muadima General, the Gunaga Piodro, General Ruadi, the Matanshinaji, Nyashi, Pawinjama. And Machina Kajara, at Ali, a jammu job, Chatan, do I like you, so yeah, do I like you, so yeah, do I like you, so yeah, good young letter, good chirago, Matanshinna, say then. Now, being in it, Chirau, say you wine at a girl kin, and you are true to go with that she would do then. I don't look like a Kajan or Baby Bio, good Yibiaga. Oh, go, train him without a character, you don't know yoga, damn, Chetto, no? And you need a Yibiaga with training them. Okay, well, Jesus. Either in you, young or no banking, behind your map, people are changing my machine.